Hi အားလုံးပဲမင်္ဂလာပါမမေဒီနေ့ပြပေးမှာလေးကကျွန်တော် Lady Bird တစ်စိတ်ဖြစ်ပါတယ်3 meter တစ်ဆက်တဲ့1ဆက်လေးအောင်နာပါတယ်ခြေသားစစ်စစ်ဖြစ်တယ်အိန္ဒိယခြေနဲ့ရက်လုပ်ထားတဲ့အိန္ဒိယဓာတ်ရိုက်ဂျာကတ်မရှိရဲ့ menu page ကနေအမခံနဲ့ရောင်းတဲ့ဒူးတဲ့လေးပြပေးပါမယ်မြန်လေးတော့ပြပေးမယ်နော်နမူနာတယ်လေးကိုတော့မင်းက3လေးတွေလောက်ကိုတော့ဖြန့်ပြပေးမယ်အသေးစိတ်ကကျွန်တော်မင်းနောက်ထပ်ပုံလေးတွေကိုဓာတ်ပုံရိုက်ပြီးတော့ post တစ်ခုသက်သက်တင်ပေးပါမယ်ရှင်အောင်နာမိတ်ပါပါတယ်3 meter တစ်ဆက်ထဲ1ဆက်ပါ1+2အစားမဟုတ်ပါဘူးเนาะတစ်ဆက်ထဲပါရှင်ဒီမှာပါအစိမ်းလေးလာရเนาะဒါလေးကအမဲလေးဖြစ်ပါတယ်အောင်နာအမိတ်ပါပါတယ်ရှင်3 meter တစ်ဆက်ထဲ1ဆက် Lady Bird တစ်စိတ်ပါ STD ကုမ္ပဏီကထုတ်တာပါအိန္ဒိယတိုင်းရဲ့ဂျာကတ်မရှိ menu page ကအာမခံနဲ့ရောင်းတဲ့တမူးတွေစစ်စစ်ခြိသားစစ်စစ်ရင်မြုံစိတ်ခိုင်အာမခံပါတယ်ရှင်အရင်လာတယ်တမူးတွေလေးတွေဖြစ်ပါတယ်ဒါလေးတွေဝယ်လို့လုံးဝနောင်တရရမယ့်အထက်မှာမပါဘူးနောင်တရရမယ့်အထက်မှာဒီလိုအထည်လေးတွေဝယ်လို့နောင်တရရမယ့်အထက်မှာတော့ဒီတစ်စိတ်ကလေးမပါဘူးပေါ့နော်ဘာလို့ဆိုရင်အသားလုံးကကောင်းတယ်ဣဆက်နေရပဲနော်အသားလေးကအယောင်လေးတွေကလည်းစိုးတယ်အစင်လေးတွေကလည်းဆန်းတယ်အောင်နာလေးတွေပါတော့ဒါကလေးဆိုရင်အစင်စားလေးဖြစ်ပါတယ်ဒါလေးတွေတော့တစ်ထည်ချင်းဒီဖြန့်မပြတော့ဘူးပေါ့နော်ဒီတိုင်းတစ်ထည်လေးတွေပဲပြပေးပါမယ်အသေးစိတ်ကကျွန်တော်မင်းပုံလေးတွေဖိုတိုလေးတွေနဲ့တက်ထပ်ပြီးတော့post လေးတင်ပေးပါမယ်ရှင်18ထည်စီးလာပါတယ်လက်ကားစီးတက်ရှိပါတယ်မဲစီမှာလက်လီတစ်ထည်ချင်းကစပြီးတော့ရောင်းပါတယ်ဒါလေးကနက်ပြလေးအရန်လှတယ်အနီးကလေးကြီးပါ Lady Bird တစ်စိတ်ပါကြည့်လိုက်တာနဲ့လုံးဝအကောင်းလိုက်မှန်းသိတာပါတယ်ဝက်လိုက်တာနဲ့လုံးဝကြက်သေးရှိရယ်နော်ဒါမျိုးလေးတွေကတမူးတယ်လေးတွေရဲ့ feeling လေးကဘာလဲဆိုဝက်လိုက်တဲ့သူအတွက်ကိုကြည့်လိုက်တာနဲ့အေးပြီးတော့လေခံရသွားတယ်ကြက်တီရှိသွားတယ်ဆိုတဲ့ပုံစံမျိုးလေးပေါ့ဒါမမေခံစားရတာပေါ့နော်မမေကတမူးတွေကိုချစ်တော့တမူးတွေဝတ်တဲ့သူတွေဆိုရင်အရန်လှရလို့ကြက်တီရှိရလို့ခံစားရတယ်မင်းဆိုရင်အတော်တွေကိုလက်ဆောင်ပေးတဲ့ကြော့တွေဆိုလို့ရှိရင်တမူးတွေကလွယ်ပြီးတော့ဘာမှတိတ်ပြီးတော့မကြော့ဘူးသူတို့တွေလည်းတမူးတွေဆိုရင်ကြိုက်တယ်ကိုကတမူးတွေရောင်းလို့မဟုတ်ဘူးเนาะသူတို့ကြိုက်တာရောကိုတိုင်ရတမူးတွေကိုဝစ်စေချင်တာရောကြောင်เนาะကိုချစ်တဲ့သူတွေကိုအေးမြစေချင်တယ်မို့လားနူရသည်မှာတမူးတွေကလုံးဝလက်ဆောင်ပေးလို့ကြော့ဖို့အကောင်းဆုံးပဲเนาะရန်လှပါတယ် Lady Bird စိတ်ဖြစ်ပါတယ် STD ကုမ္ပဏီကထုတ်တာပါအိန္ဒိယတိုင်းရဲ့ဖြစ်ပါတယ်ရှင်တမူးရဲ့စစ်ဖြစ်ကြောင်း menu page မှာအမခံနေရောက်ပါတယ်ရှင်900 1000ဈေးသက်ရှိပါရနော်18ထည်တစည်းလာပါတယ်100ယူမယ်ဆိုရင်တော့102ထည်ယူရပါမယ်ဘာဖြစ်လို့ရှိရင်သူက18ထည်စည်းလာတဲ့ဖြစ်တဲ့အတွက်ကြောင့်မလို့102ထည်ပါကန်စီရမယ်နော်900 1000ဈေးသက်ရှိရဲ့ BS brand နဲ့ Ninja ဘန်ရောက်တဲ့မျိုးတိုင်းကိုအရင်ဝတ်ချရပါတယ်ကျေးဇူးတင်ပါတယ်နော်နောက်ဗီဒီယိုဖိုင်တွေမှာပြန်တွေ့မယ်တတာ see you bye bye